သာသနာပြုကြတယ်ဆိုတာတော့ဒကာတမိုင်းတရားနာနေတာသဘောပေါက်ပါတယ်။ဘုရားကြီးတို့လည်းဟောပေးခြင်းပါတယ်။ဟောနိုင်တော့လည်းဟောပေးတာပါပဲ။ဆိုတော့အတ္တဉာဏ်ဆောင်ဆိုရတာဉာဏ်မဆောင်နဲ့ပြုเสียတော့ကြွတော့။ဘုရားတော်ကနမူနာပြခဲ့တယ်ဆိုပဲသင်္ကန်းစာပေးခဲ့တယ်လို့ဆိုတော့အဲငါတို့တော့စည်းကမ်းထားမှပဲ။ဟုတ်လား။အဲကြောင့်တရားတော့ညာချစ်တဲ့15မိနစ်တရားဆိုပုံကောင်းပါလား။ကောင်းပါတယ်ဟုတ်တယ်အဲ့တော့ထောက်ခံမယ်လို့ကျင်အလုပ်လုပ်လို့ရဟုတ်ဟုတ်ဒီလိုလေးအဲ့တော့အလုံးကိုမြင်တယ်ရခင်ပါလေခေါ်နိုင်တဲ့အခါကျရင်ခင်ဗျားတို့မခံရရုပ်ကခေါ်မှာခေါ်တော့ခေါ်ရင်ရတယ်သို့တော့အချိန်မတန်မင်းနဲ့သွားလုပ်လိုက်ခင်ဗျားတို့ကောင်းတယ်မှာအချိန်ကိုင်ဘုံထည့်ထားတယ်အချိန်မီရောဂါပြန်ဖြစ်လာတယ်အဲ့ဒါကြောင့်ဆရာကြီးတွေစီကံသမတ်ချက်ပြန်ပြီးတော့ခံယူလိုက်ရတဲ့အတွက်တရားကိုတရားပေါ်တဲ့မဖြတ်ချင်လို့မှားတော့အားလာပါလေပြိတ္တကစနစ်တကျစီစဉ်ထားပြီးတော့ကိုကတရားလေးကိုတူတူလေးဟောပြီးတယ်ဆိုတော့တချို့ကလည်းပဲတူတူလေးမှကြိုက်တဲ့သူတွေကတော့ကောင်းလိုက်တာလို့ပြောမှာတူတူလေးနဲ့ကောင်းတာလည်းတချို့ကသဘောမကျဘူးဟမ်တမားဆိုရင်တမားဆိုပါလေဘုမတရားဆိုတရားဆိုအဲဒီလိုကြည့်ကြည့်တာဘုကြီးလေးဝိုင်းသဘောတူတယ်ကျေစားကြပါနော်ဒီနေ့သာသနာတော်နေ့2553ခုနေ့သူတော်ကဩဇာတက္ကသိုလ်1350ခုနှစ်တော်လာပြည့်နှစ်ခရစ်နှစ်2009ခုနှစ်ဒီဇင်ဘာတရနေ့ပါမျိုးနဲ့ရန်ကုန်တိုင်းတာဝင်မြို့နယ်အယူရုံလာအရှိပိုင်းလူငယ်ဆောင်းတော်တင်ဒုတိယအကြိမ်ဓမ္မပူဇော်တဲ့ဝယ်ပညာအတော်ဒီလိုလည်းဖြင့်ဒီလိုလည်းဖြင့်အမိပြေတော်တရားဘာတရားလဲဒီလိုလည်းဖြင့်ဒီလိုလည်းဖြင့်ဟုတ်လားတရားကိုပဲတစ်ခါနဲ့စကြရအောင်အလုံးချမ်းသာတဲ့ဣရိယာပုနဲ့အာနိရောဓနဲ့အဘမနောအမတံပဒံဗမတောမိစုနောပဒံအဘမနနမိယံတိယေပမတ္တာယထာမတာအဘမနောအမတံပဒံဗမတောမိစုနောပဒံအဘမနနမိယံတိယေပမတ္တာယထာမတာဒီပါလေးလေးကိုတပိုက်ချင်းပဲမြမလုံးတည့်တဲ့ပြမယ်နံပါတ်1အပိုက်ကအဘမတော်အမတံပဒံမမေ့တဲ့တတိတရားနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်ဟာတဲ့အေချမ်းခြင်းအစ်စ်ဖြစ်တဲ့နိဗ္ဗာန်ကိုရောက်ဖို့ရန်အကြောင်းကောင်းကိုလုပ်နေတာပရိသတ်ရေမမေ့တဲ့တတိနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဒီဘယ်ကိုဥတည်နေလဲ။ဒါကတပိုက်။ပမာဒောမစ္ဆုနောပတံဒုတိယပိုက်က။နေနေရောရောပေါ့ပေါ့ဆတ်ဆတ်တတိကင်းပြီးတော့နေတဲ့ပုဂ္ဂိုလ်ကြတော့။သေမင်းစီကိုသွားခြင်းအကြောင်းနဲ့သေမင်းစီကိုသွားနေတာ။ဘယ်လိုသွားနေလဲ။ဘယ်လိုပုဂ္ဂိုလ်လဲ။မိမိရော့ရော့မိမိဒီနေတဲ့ပုံကိုယ်တွေပဲသွားနေတာမမေ့ပဲနဲ့တတိနဲ့နေတဲ့ပုံကိုယ်တွေပဲသွားနေတာဒုပရိသတ်ကိုယ့်ဟာကိုစဉ်းစားကြည့်စမ်းနေတိုင်းနေတိုင်းကိုယ်ပဲသွားနေနေတိုင်းနေတိုင်းကိုယ်ပဲသွားနေတာများမမှန်လေနော်အပ္ပမနနမိယံတိ
အပမတ္တမမေမလျောမမောမတံသဗ္ဗနဲ့တတိတရားနဲ့ပြည့်စုံကြတဲ့ပုဂ္ဂိုလ်တို့သည်နာမိယံတိမတိနိုင်ကြပြီကုန်တတိယပိုက်တာပရိသတ်မမိတဲ့တတိတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တဘဝတခန္ဓာရလို့သိတယ်ဆိုတကားသုံးရပြီမဲ့အဲ့ဒီပုဂ္ဂိုလ်တကယ်မသိဘူး ခန္ဓာကိုစွန့်သွားတယ်လို့ပဲပြောလို့ရမယ်အဲ့ဒီပုဂ္ဂိုလ်ဘဝတန်ត្រာမသိဘူးတည်းသီးသလားသိပါဘူးယေပမတ္တယထမတံယေကျင်သူတို့ဒီပမတ္တပမတ္တတရားအာကြည့်ပြီးတော့မိမိရောရောနဲ့နေကြလေကုန်၏ဒီအဲ့ဒီလိုမိမိရောရောပုံပုံဆန်းဆန်းနဲ့နေကြတဲ့ပုဂ္ဂိုလ်ကြတော့ယထမတံ အသက်ရှင်မင်းရှင်ညာတော်လည်းပဲအရှင်လက်လန်းနဲ့တည်နေတဲ့ပုဂ္ဂိုလ်တွေတူကြပါဘယ်ကုန်၏အမေလုံးပြီးတော့မိမိရောရောနေလုံးတဲ့ပုဂ္ဂိုလ်တွေများကြတော့အသက်တော်ရှင်နေတာပဲလှုပ်ရှားသွားလာပြုံးဆုံးနေတာတို့တော့အဲ့ဒီပုဂ္ဂိုလ်အရှင်လက်လက်ကြီးနဲ့ပါဖြစ်နေတယ်တည်နေတာပဲဒီစကားလေးနည်းနည်းချင်းပရိသတ်ရေ တည်သွားပြီဆိုတဲ့ပုဂ္ဂိုလ်အလောင်းကောင်းကြီးပရိသတ်ရေလှုပ်လို့ရပြီမရပါဘူးဗျာဌာနပြုလို့ရပြီမရပါဘူးဗျာသီလစောက်တည်လို့မရပါဘူးဗျာဟုတ်တည်သွားတဲ့အလောင်းကောင်းကြီးဟာဘာမှထပြီးတော့လှုပ်လို့မရတော့ဘူးလေသူ့မှာရုပ်အလောင်းထင်းတုံးတော့တန်ဖိုးမရှိတော့ရှိသေးလားရှိပါဘူးဗျာထင်းတုံးကမှပရိသတ်ရေ ခင်ဗျားတို့မိတဲ့သမိချင်ရာသေးတယ်အဲ့ဒီရုပ်အလောင်း၃ရက်တောင်ထားရတာတီဗီဆိုရင်ဘယ်လောက်ချင်းတယ်မိသားစုပဲဖြစ်ဖြစ်ကိုကျော်သူစီဖုံးမဆက်ဘူးဟမ်ဒါပဲပြိတ္တရေတီသွားတဲ့ပုဂ္ဂိုလ်ဘာမှလှုပ်ရှားလုပ်တိုင်းမရဘူးဒါနသီလဘာဝနာဘာမှမပြုတော့ဘူးလေအေးပြိတ္တရေတချို့တွေအသက်တော်ရှင်းနေတယ်လှုပ်ရှားသွားလာနေ တွေ့ရကာယကံဝစီကံမလောကမှာဌာနမပါတိလမပါတရားဘာဝနာဘာမှမပါရင်ဘာထူးလဲတဲ့ရုပ်ဘဝလူခန္ဓာရနေပြီးတော့တခါတည်းရုပ်ဘဝမှာအကုသိုလ်ရိက္ခာလာယူတာနဲ့တော့တူသေးတယ်အသက်အရှင်လက်လက်နဲ့သိနေတာနဲ့မတူဘူးဘာကြောင့်ယထာမတံရှင်ပေမဲ့အဲ့ဒီပုဂ္ဂိုလ်ကိုဘာဖြစ်နေလဲသိနေတာပဲဒီအားလုံးပြန်ပြီးတော့ခြုံကြည့်ရင်နံပါတ် 1 ကမမေးတဲ့တတိတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်များသည့်ဘယ်ကိုသွားလဲမမေးရောရောကြီးနဲ့နေကြတဲ့ပုဂ္ဂိုလ်တွေပဲသွားလဲသိပင်းစီကိုသွားလဲဒါဆိုရင်မမေးတဲ့ပုဂ္ဂိုလ်နတ်မိယန်ဒီမသိဘူးတဲ့မမေးတဲ့ပုဂ္ဂိုလ်မသိဘူးခန္ဓာကိုစွန့်သွားတယ်လို့ပဲပြောလို့ရမယ်အဲ့ဒီပုဂ္ဂိုလ်တန်တရာမှာပေသွားသလားရှင်သွားလားရှင်သွားတယ်မြင့်တဲ့မြင့်တဲ့ဘဝ ညနေလူဘဝကနေညတဲ့ညတဲ့ဘဝကိုသွားတဲ့အတွက်အဲ့ဒီပုဂ္ဂိုလ်ဟောဤခန္ဓာဆွန့်သွားလို့တည်တယ်လို့ပြောပြီးတကယ်မတည်ဘူးတဲ့ရှင်းမသွားဘူးအေးတကယ်ရှင်းနေတယ်လို့ပြောပြီးမယ်ဌာနသီလဘာဝနာမေးတဲ့ပုဂ္ဂိုလ်ကြီးကတော့ယထာမတ္တအလောင်းနဲ့အတူတူပါပဲဒါလေးကိုပရိသတ်ရေသဘောပေါက်ပြီလားပေါက်ပြီဒါဆိုရင်ဒုတိယနာပရိသတ်ကြီးနေ့စဉ်နေ့စဉ်ကိုလှူရှားနေတဲ့ဘဝ โมเลนน่ะเนี่ยสิ้นลาไล่โมเลนมีมีไอ้จันเนี่ยเนี่ยมาตุ้ยได้กูบัวนี่กูไล่นี่ตะคู่ไปตุ้ยไล่นี่เนี่ยบัวมานาทีนิพพานสีโกตั้วนี่ล่ะตีเมนสีตั้วนี่ล่ะล่ะสรุปกูอลุกกูอายุปุจิไม่ดีนะครับเบิกตั้วฮะตีเมนสีตั้วเลยกูขอไปล่ะขอได้กูเนี่ยบ่เป็ดแล้วก็เนี่ยไม่ใช่หรอกจุดโหลเลยไอ้อาจารย์ยังลุกไล่ เจ้าโดนน่ะก็ปริตัยนี้เส้นจุโดยะบวชนี่เปลี่ยนเส้นซ้ายนี่โหสาโหโกโกจวาโกอกုံลงก็พุ่งเลยจริงๆไอ้แต่มันไม่ปาดาสู้ตะโพอ่ะตีโหตะคูก็ไม่ปาดาตีโหสู้ไปแล้วเส้นซ้าไม่ได้ปาดาปาดาครับถ้าอย่างปริตัยนี้อารมณ์อ่ะพุ่นนี่โดก็ซาไปแล้วอารมณ์ธรรมสู้แล้วอยู่แล้วดิเนี่ยจริงบวชมาณีโหเป็นปิ้นได้ล่ะไม่ได้ มาละมามาตีโหเปลี่ยนได้ตัวชาละไม่ชาละชาครับอลงโหชาบาถ้าจัง
ရှိတော့ရှိတယ်ရှားတယ်ဆိုတဲ့စကားဒီနေရာမှာပုံမှန်ပါဘူးဟုတ်လားဒါကြောင့်အလုံးဓမ္မဆွေတော်မျိုးတော်တွေကိုတူတူလေးနဲ့ဟုတ်လားရှော့ပွိုင်းပေါ့ရှော့တူဒ်ပွိုင်းလူရင်းလေးပဲပြောချင်တာကဒီစဉ်ဘဝမှာနေဖို့ပဲပြင်နေလိုက်တာပြိဿရေသေဖို့အစီအစဉ်ဘာမှမပါဘာရဲ့လားတိုးတော်ဒီနေ့ဟောဒီလူတွေအကုန်လုံးပါဖြစ်ဒီရမှာဟုတ်လားပရိသေနေရတဲ့ဘဝလေးကတူတူလေးအတွင်းမှာတည်ရမယ့်အချိန်ကဘယ်အချိန်ဆိုတာဘယ်သူမှမသိနိုင်သိရလားမသိနိုင်ပေမဲ့ကျွန်တော်အလုံးကနေ့စဉ်ဘဝမှာနေဖို့အခုနေဖို့နောက်နေ့နေဖို့အင်္ဂလိပ်နဲ့တိုက်ကြီးနဲ့နေဖို့တိုက်ကြီးနဲ့ခြံကြီးနဲ့နေဖို့ရိုးရိုးကားလေးနဲ့လန်ဒူစာကြီးသိဖို့လန်ဒူစာကြီးနောက်ထပ်လာတဲ့ကားသိဖို့အကုန်လုံးစိတ်ကူးရရင်အကောင်းနေတဲ့နေဖို့ပဲပြင်နေကြတာပြိတ္တကြီးအဲ့တော့ပြန်စဉ်းစားလိုက်တော့နေဖို့ပြင်တာများပြီဆိုတဲ့ကတည်ဖို့ပြင်ဖို့သတိရနိုင်မှာမရဘူးကိုယ်အတွက်နေဖို့ပြင်တယ်ကိုသားသမီးအတွက်နေဖို့ပြင်တယ်သားသမီးပြင်မိအတွက်နေဖို့ပြင်တယ်ဟာအခုမှအားလုံးဘပေါင်းတော့အဆင်ပြေနေတယ်မမွေးနေတဲ့မြစ်ကိုတော့မှနေဖို့တွက်မပြင်ဘူးလားအကုန်လုံးကနေဖို့ပြင်နေကြတယ်အဲ့တော့နေဖို့ပြင်ပြီဆိုရင်တည်ဖို့ပြင်ဖို့မေ့နေတယ်။တည်ဖို့ပြင်ဖို့မေ့နေတော့လည်းအဲ့ဒီတည်ခြင်းတရားကကိုယ့်စီကိုတနည်းပြရင်ရောက်လာမှာ။အဲ့ဒါမျိုးလေးတွေလည်းဟောပြောခြင်း။ဘာဖြစ်လို့လဲဆိုတော့ဒီကိုယ်တော်ကိုယ်တိုင်းယောဂရခဲ့တဲ့သူပရိသတ်မသိဘူးလား။မသိတဲ့လူရှိမလား။မသိပါဘူး။အေးမရှိရင်လည်းပဲပရိသတ်တွေမသိတဲ့လူကမရှိဘူး။မကြားတဲ့လူကမရှိတော့ပါဘူး။ဒီတော့ပြောနေတာကပြေတော့မယ်ဆိုတော့ဘဝတည်းကနေရုပ်ထွက်ခဲ့တဲ့အချိန်မှာဘာသောသတိရလဲဆိုတော့ကျမကြီးလေးကောင်းတာလို့မြန်မာနိုင်ငံတပည့်တွေကအခွေတွေလည်းပို့ပြီးဖုန်းတွေလည်းဆက်ကြဆရာတော်ဘုရားဆရာတော်ဘုရားကိုတရားပွဲတွေမှာလည်းမေတ္တာတွေပို့ကြပါတယ်ကျောင်းတဲ့ကြီးတွေလည်းဆုတောင်းပွဲတွေသံဃာတွေကလုပ်ကြပါတယ်ခွန်အားလည်းရှိကျေးဇူးလည်းတင်အဲ့ဒါကြောင့်ဩကျမရေဆိုတာတော့ယုံနံရှိနေအချိန်ပဲပေါက်ပြန်နေမှာဘာသာပြည့်စုံတဲ့ခန္ဓာကိုယ်ဆိုရှိပါမလားရှိပါဘူးဗျာဒါရှိတော့ဩငါလည်းဟောနိုင်တော့လေးတော့ဟောမှဖြစ်မယ်ဘာဖြစ်လို့လဲဆိုရင်ဒီရားနေဒီလူတွေမြန်မာနိုင်ငံမှာကြံနေတဲ့ငါ့ကိုချစ်မြတ်လို့တဲ့ပုံကိုယ်တွေကြီးညိုလေးစားတဲ့ပုံကိုယ်တွေကငါ့အတွက်မေတ္တာတွေပို့တစ္ဆာတွေဆိုပြီးတော့ငါကျမရေမှာထောက်ပံ့ပေးခဲ့တဲ့အတွက်မဟုတ်နိုင်တော့အချိန်လေးမှာတော့သူတို့ကိုတကယ်ကျေးဇူးဆက်တရားလေးတော့ဟောနိုင်တော့ဟောပြီးမယ်လို့စဉ်းစားပြီးတော့ဟောဖို့ဆုံးဖြတ်တယ်ခင်ဗျာ။ကျန်တဲ့ကိစ္စဘာရွယ်ချက်မှမရှိဘူး။အလူငွေကြီးအတွက်လည်းမဟုတ်ဘူး။နာမည်ကြီးဖို့မကြီးဖို့လည်းမဟုတ်ဘူး။ပြောချင်တာကအမြဲတမ်းပေါက်ပြန်ပျက်စီးနေတဲ့ရုပ်တရားနာတရားကဘယ်အချိန်မှပြည့်စုံကောင်းမယ်လို့မပြောနိုင်တဲ့အတွက်ကောင်းတဲ့အချိန်လေးမှာအရေးကြီးဆုံးစကားလေးတွေကိုပြောချင်ဟောချင်တော့အဲ့တော့အားလုံးကဘုန်းကြီးတို့ကစာလေးစဉ်ဘုန်းကြီးတွေဆိုနေတာကြောင်းဆောင်မယ်ဘာလုပ်မယ်ညာလုပ်မယ်စီအောင်ဆောင်မယ်ကျုပ်ဆိုရင်ဦးပြလောင်ခတ်ညာကိုယ့်ကဘရိအုပ်အုပ်နေတာဟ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 ာရက်တော့ရက်တော့ရက်တော့ညနေဘရိအုပ်နေတာဘာဖြစ်လို့လဲဆိုတော့ကောင်းလာရင်မလုပ်ချင်ဘူးလားလုပ်ချင်တာလေပြိဿယအဲကြောင့်နေဖို့ပဲပြင်းနေကြတဲ့အထဲမှာအလုံးတည်ဖို့မပြင်းတာဘာလဲဆိုရင်နံပါတ်1ညာရှာရင်တည်ဖို့ကိုမေ့နေကြတာမေ့လားမမေ့လားတေဖို့မေ့နေတာကပြိတ္တရေတေမင်းစီကိုနေတိုင်းသွားနေတာနဲ့မတူဘူးလားမှန်ပါပါဟောဒီဘဝမှာတေဖို့မေ့လိုက်ပြီဆိုရတဲ့တပြိုင်နက်တည်းပြိတ္တရေတေဖို့ရအတွက်ဘာမှမပြင်ဆင်တဲ့အခါဒါနသည်တေခြင်းတရားနဲ့မတွေ့ရင်နောက်နေတာပဲနေလားမနေလားမှန်ပါပါကိုယ့်အကောပြိတ္တရေမတည်သေးဘူးလို့ထင်လို့ချင်းအလူတခုကနေသေးတယ်တေရတော့မယ်လို့ထင်နေမလားမြန်ပါမှန်ပါပါဒါပဲဒါနကောင်းမှုပြုမယ်မသေးသေးဘူးထင်အေးစိပဲအနောက်နဲ့မှအနောက်နဲ့ကြာမှာတော့မဟုတ်နောက်နဲ့မှပြန်ရွှေ့ရွှေ့မယ်သီလလည်းဒီတိုင်းပဲဘာဝနာလည်းဒီတိုင်းပဲအဲ့တော့မြန်မာနိုင်ငံမှာဗုဒ္ဓဘာသာကြီးအများကြီးရှိတယ်လို့ဗုဒ္ဓဘာသာကြီးရဲ့ဌာနအားလည်းအံ့ဩဖို့ကောင်းတယ်ဘယ်နိုင်ငံဘလောက်ချမ်းသာတယ်ဘယ်နိုင်ငံဘလောက်ဆင်းရဲတယ်ဘလောက်ပဲခွဲခြားခွဲခြားမြန်မာနိုင်ငံရဲ့ဌာနစွမ်းအားသူများနိုင်ငံကအံ့ဩနောက်အောင်ဘူးပဲမလိုဘူးလားသူလည်းဘုန်းကြီးတို့အမေကရောက်သွားတော့ဒီကနေ့ငါကပြီးကံစားနှစ်ပတ်သုံးပတ်အတွင်းမှာရောက်သွားတယ်။ဘုန်းကြီးဒီမှာလူတဲ့အခွေတွေရက်တပည့်တွေကပို့လိုက်တယ်။ဘုရားတော့ဖွင့်ပြတယ်။ဘုရားသူတွေအံ့ဩတယ်။ဘုန်းမွေနဲ့မန္တလေးမှာဘုန်းမတရားဟောတာနှစ်ညလေးနဲ့သိန်း1000ကျော်ရတယ်ပစ္စည်းတွေလည်းသိန်း9000လောက်တန်းတယ်ဆိုတော့
ဆရာတော်ဒေါ်လာနဲ့တွက်ရင်ဒေါ်လာ9000ရှိသေးမို့လို့ရှိတယ်။အဲရှိတာပေါ့။ဟာဒီနိုင်ငံမှာဆရာတော်ဟောကြတယ်လို့ဟောအနောက်ဘယ်လို့မှမရနိုင်ဘူးလေ။မြန်မာနိုင်ငံလူတွေကဆင်းရဲတယ်လို့ပြောတာလှူလိုက်ကြတာ။သူတို့ကယုတ်ဝတ္ထုဆင်းရဲတာပဲရှိတာ။မြန်မာနိုင်ငံရဲ့နှလုံးသားလူသားတွေရဲ့နှလုံးသားမှာစိတ်ဝတ္ထုတွေစိတ်ဓာတ်တွေချမ်းသာနေတာသူတို့မှမသိဘူး။ဟုတ်လား။အဲကြောင့်ပြောလိုတာကမြန်မာနိုင်ငံဗုဒ္ဓဘာသာဝင်တွေအားလုံးစည်ရဲချမ်းသာမရွေးမိမိစွမ်းနိုင်တဲ့ဒါနကုသိုလ်ကတော့နေ့တိုင်းနေ့တိုင်းမမေ့ဘဲနဲ့ပြုမနေဘူးလားပြုတယ်မမေ့ဘဲနဲ့ပြုတယ်ကဲအဲ့ဒါလေးမမေ့ဘဲနဲ့ပြုပြီးရောပရိသတ်ရေတော်တော်များများကစကားလေးပြောရင်တော့ကြည်ကြည်နဲ့နဲ့အတန်လေးမပါဘူးလားတို့လေဟိုဘေကျောင်းမှာဘာသွားလှူတာတကယ်ကြီးနဲ့စုပြောလေတို့မှာစိတ်ရောကကလေးတွေသွားပြီးတော့တမင်းကျွေးတာမပြောဘူးလားပြီးကြီးမဖြစ်ဘူးလားတော့ပဲကျွတော့ကဟာငါအခုသံဃာသင်္ကန်းဝတ်တဲ့ဘဝနဲ့စပြီးအခုချိန်တည်းလူလာတော့ဘယ်တော့ဘိုးရှိသွားပြီးအမေကိုလူလာတော့တွက်ပြီးဘယ်တော့ဘိုးရှိသွားပြီးဆိုဝန္ဒနာမန်ကိုကကိုလှုပ်လာတာတခုမှမပါဘူးဘုရားပေးတဲ့သင်္ကန်းနဲ့ဘုရားပေးတဲ့ပစ္စည်းလေးနဲ့ပဲဟောခဲ့ရတာအဲ့တော့ဒါလေးတွေကိုကျွတော့မကျင်နဲ့ဘူးလားကျင်နဲ့ပါသို့တော်ပရိသတ်ကြီးမလုံတော့ဘူးလုံတော့ရင်ဟောဒီကိုတော့အန်စီကိုခန်းထဲမှာအားလုံးကနေပြီးတော့ဘယ်အချိန်ပြေမလဲလို့စောင့်ကြည့်နေတဲ့အချိန်နံပါတ်1စဉ်းစားလိုက်တယ်။ငါဒီမြတ်စွာဘုရားသာသနာမှာရဟန်းတော်တပါးဘုရားနဲ့သီလနဲ့လည်းပြည့်စုံခဲ့။ရတဲ့လက်နာဘဝတ္ထုကိုလည်းငါသာသနာအတွက်ရောလောကလူသားတွေအတွက်ရောစွန့်နေနေတာလူခဲ့တယ်။ငါပြည့်စုံပါမှာကုသိုလ်ကံကြီးကောင်းအောင်လုပ်ရတဲ့အတိုင်းငါဖြစ်လို့ငါကုသိုလ်ကံကကြရတာလေ။ဒီခါလေးတည်သွားရင်လည်းတော်တယ်လေငါမှလူစင်မမီတဲ့ဘဝမြန်ရောက်တော့မှထင်းနေဆိုပြီးတော့ပိဿကြီးရွဲ့သွားတာလည်းမတွေ့ဘူးလား။ဟာဗဇက်ကလည်းဒီဘက်ရွဲ့ရွဲ့တော့လည်းကန့်လန့်ရွဲ့တယ်ဗဇက်ကဒီဘက်ရွဲ့မြန်လုံးကဒီဘက်ရွဲ့။အော်လို့တံဝေကရဖို့ကောင်းလိုက်တာ။အရင်တော့မျက်ခုံးလေးတသသပါးလေးတပုတ်ပုတ်နဲ့အခုပါပုတ်စရာအတဲ့တော့မရှိတော့ဘူး။ကိုယ့်ကိုစဉ်းစားရင်လည်းဘယ်ဘဝကအကုသိုလ်ကံကငါ့ကိုပေးပြီလဲမသိဘူး။ကိုယ့်ကိုယုံလိုက်တယ်။ပစ္စုပန်မှာတော့ငါကုသိုလ်ပဲများတယ်အကုသိုလ်အလွန်နည်းတယ်။အေးသို့တော့ဘုရားတော်မလွတ်တာမရှောင်တာလေ။အတိတ်ကဟိုကျွေးတော့ငါပြေးရတော့မင်းဆိုပြိတ္တကံကောင်းသွားတာလားကံကျသွားခဏနေသွားပြီးတော့စဉ်းစားတယ်ငါကံတော့နေပြီဒီတော့ငါကံကိုနေရတော့ငါဘာနဲ့ကြိုးစားမလဲချက်ချင်းတတိကံကောင်းတာပြိတ္တဖြစ်ပြီးရင်တတိကဘာမှမဖြစ်ဘူးအခုချိန်ကြီးတတိကလည်းကောင်းတယ်ကောင်းတယ်မှာပြိတ္တကိုကပြေးတရားရှိရဆိုလုံးဝမေ့ကိုရကြရှိအကုန်တတိယဟုတ်လားအဲ့လောက်ကတတိယကောင်းတယ်အဲ့တော့ပြောလိုတာကချက်ချင်းတတိထားလိုက်တယ်အစီအခန်းထဲမှာ6ရက်မြောက်9ရက်မြောက်တော့ရောက်သွားပြီဆိုရဲတဲ့အဲငါအချိန်ကြီးကတပြေးပြေးယူရွေးလာပြီတပြေးပြေးခေါင်းထဲမှာသွေးကလည်းမတိတ်တဲ့အခါကျတော့ကြာကြာကြာဒီသွေးကအာရုံရောနေပေါ့ဖိပိလာတာတပြေးပြေးခန္ဓာကိုယ်တပန်းကသေးလာပြီလေဘာမှလှုပ်လို့မရဒါကြီးတပန်းကသွားပြီဟောတန်ဝင်ကြရဖို့ကောင်းတယ်ဒီတော့ခန္ဓာကိုယ်တကူလုံးတော့မှဒီဘက်တစ်ချက်ကဖွဲ့စည်းပုံတကူဆိုဒီဘက်ကသေးနေပြီငါဒီဘက်ပဲကြံတော့တယ်ဒါမဲ့လို့တစ်ချက်ပဲကံစိတ်ဥဒ္ဓအာဟာရဆိုတဲ့အကြောင်းတရား၄ပါးထဲမှာစိတ်ဟာအရေးကြီးတဲ့ထဲပါတယ်တော့ငါဘယ်တော့မှမသိဘူးဆိုတာအမြဲတမ်းမှန်တယ်လား။ဒါမှကုသကံအကောင်းနဲ့ရှိရင်ဒီကံကငါ့ကိုပြန်စောင့်ရှောက်လိုက်ငါမသိဘူးဆိုတာအမြဲတမ်းမှန်တယ်လား။အဲ့ဒါသို့တော့ကံတော့ကြာပြီဆိုတော့ဆရာတော်ကြီးပင့်သံဃာကြီးပင့်အဲဆရာမကျုပ်ဘုန်းကြီးနေပင့်ပြီဘုန်းကြီးနေပင့်ပြီကျုပ်သူ့ဆရာကြီးရှိတယ်အဲ့ဒီမှာတရားဟောပြီးတော့မြန်မာနိုင်ငံပြန်ယူဖို့ဆုထားတဲ့ဒေါ်လာလေးတွေအဲ့ဒီမှာထွက်တယ်။ပြောလိုတာကပြည့်တယ်။တရားတော်မယ်ဆိုမှလူပြစ်တာ။အမှန်တမ်းပြောကြည့်ခေါလားမဟုတ်လား။ပြည့်တယ်။တရားတော်မယ်ဆိုလို့ရှိရင်လူပြီးမသေးတော့သေးဘူးဆိုရင်ပြန်သိမ့်တာပဲ။ဟုတ်တယ်ပြည့်တယ်။အဲ့ဒါတကယ်တကယ်သာမကြသေးဘူးဒီနေ့မှအတုပါကြတဲ့ဒကမကြီးတရားဟိုတော့အာရှတော်ဝင်မှာကျုပ်ပြည့်တော်တော်ရောရတယ်။ပြည့်ရလဲကောင်းလိုက်တာ။ပြည့်ကောင်းတော့လေကွာ။အမေရဲ့အမေပေးတာနဲ့ဘီးလေးရှိတယ်တဲ့။တပည့်တော်ရောင်းခိုင်းတာလေတဲ့။ဘုံဘုံဆောက်တဲ့ခုဇူဒဒါနာစေပေးကမ်းပါတယ်တပည့်တော်တဘုံလူမဲ။တင်ကြောင်းနဲ့လည်းတဘုံလူမဲ။တဘုံတော့ရွှေတဘုံမရအောင်လုပ်မဲတဲ့။အဲ့တော့အဲ့ဒါရုပ်ကလည်းဩတော်သေးတယ်လို့သူတတိကောင်းလို့သူကသူဆုံးဖြတ်သွားတာ။ပြိတ္တရဲ့သူတတိကောင်းလို့ဆုံးဖြတ်သွားလို့တတိမလဲတဲ့အချိန်များမှာဒီစိတ်ကြီးဝင်နေငါဒါကြီးလူကျင်တာမလူရဘူးမလူရဘူးဆိုရင်အဲ့ဒီဌာနကကိုယ်တော်ပြန်ပြီးတော့မကျွတ်တဲ့ဘဝဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ဒါကြောင့်ပြိတ္တရင်တေဃာနီးပြီဆိုလို့ရှိရင်ဌာနလေးတစ်ခုနဲ့ကတော့ပြီးပြီဖြစ်လို့မရသေးဘူးမပြည့်စုံသေးဘူး
ပြည့်စုံမှာမလားအဲကြောင့်ဘုန်းကြီးကလည်းစဉ်းစားလိုက်တယ်အေးငါတော့သူမပဲဆိုဘုန်းကြီးနေပင်တိတိရွပဋ္ဌာန်းနေရွကမွာတွေမှာဖတ်ခိုင်းပြီးမှတခါတည်းအဲဒီမေယူကြစီကဘုရားကြီးတို့ကဲတပည့်တော်ဒေါ်လာ1000စိတ်ကူးထားတာ4000ပဲလှူပါသေးတယ်ဘယ်ဟောဒီမှာ6000တခါတည်းလှူပါတယ်ဆိုပြီးလှူပြီးတော့မှညာတန်းနေပြေးဝင်ပြောလိုတာကကိုယ်မှာဘုံကံကြာနေပြီသို့တော့ဒီဘုံကံဒီပစ္စုပန်ကံမဟုတ်အတိတ်ကဘုံကံကကြာတော့အကုသိုလ်ကံနှိမ့်ဆက်ပြီးထင်တော့ကုသိုလ်ကိုတန်ခါဆိုတော့လည်းပဲတန်ခါနဲ့ပြန်ပြီးတော့ညံ့ဗာနဲ့ညံ့တန်ခါနဲ့ပြန်ညံ့ဘောငါဒါနအောင်တော့စင်ပြေသွားပြီဈေးဥကြတဲ့ဘုန်းကြီးနေဆိုရင်သူတို့ကလူနာနာမိတယ်ရွတ်ပြီးတယ်ကွက်ချက်ချင်းလှူတယ်ဒါနကိုမပြတ်မပြတ်လို့တယ်ဒါလေးနဲ့ပဲကြီးနေရင်တော့ကြတော့မောင်းသေးပါဘူးငါကမပြည့်စုံဘူးသူရလည်းမတည်ဘူး။နောက်သီလအသီလတော့စဉ်းစားကြမလို့တော့ဘူး။ကဲသို့တော်တယ်ပဲပြိဿရေ။အဲ့ဒီအချိန်မှာစီးအောင်ပေါ်ရောက်ပြီဆိုတဲ့ကမေဇိမကွန်ကြီးနဲ့တခါတည်းချက်တန်းဝင်သွားတာ။စီးတဲ့သင်္ကန်းလေးအကုန်ချော့သူတို့စီးအောင်ဟုတ်ဆုံးမဲ့ဟောရတော့ပြိဿရေ။ခန္ဓာကိုယ်မှာသင်္ကန်းမရှိတော့။ဩဘာလို့ဘုရားရဲ့သင်္ကန်းကအရတ္တဒဇရာဇာတို့ရဲ့အောင်လံလို့တော့ဘုရားတောင်းပြီးခဲ့တာ၊ဂုံတုပြီးခဲ့တာ။ဒီတော့ငါဒီသင်္ကန်းလေးတော့ပြန်လွှမ်းမှာပဲ။ဆရာမတွေကိုမေတ္တာရက်ခံကျုပ်ဆောင်ခြုံပေးပါဆောင်ရဲ့အောက်ထဲမှာတော့ဒီသင်္ကန်းလေးအပေါ်ကလွှမ်းပေးပါဆိုပြီးတော့သီလအပေါ်မှာသင်္ကန်းစွမ်းအားပြန်တယ်ဒါလေးနဲ့ပဲကျုပ်ကျင်နေတာစဉ်းစားတာမိတာပြီးတာပြောပါလေကိုသေဖို့စီတယ်မပါသေးဘူးအဲ့ဒီအချိန်ဒီမဲပြီးမလားစင်မလားတော့မသိသေးတာဟောဒီပါအောင်ရွေးအောင်ရွေးတာကိုတက်အောင်တို့မြန်မာနိုင်ငံဆိုလို့ရှိရင်ဒါသပကြီးသေးကြီးနဲ့ပွင့်ရင်ရတယ်ပြီးမလားစင်မလားမသိသေးဘူးခုပြန်လာကိုပြန်ပြီးတော့ပြင်ဖို့စဉ်းစားတာခွင့်မြေလုံးကလည်းဒုက္ခပဲဒီတိုင်းနဲ့လန်နေတော့ငါကြည့်မကောင်းဘူးမြမကြီးရောက်ရင်ဘယ်လိုများလုံးရမလဲကိုအသက်ရှင်ပြီးရင်မလမှကြောက်တာအရင်စဉ်းစားတော့သေဖို့မေးတာမျိုးဘလောက်အောင်ဖို့ကောင်းလဲအဲ့တော့ပြိတ္တရေသေလောင်ရောဟာဖြစ်နေတာတော့ကျွတ်တော်တော်များများသေဖို့အစီအစဉ်ပါရဲ့လားမပါဘူးအဲ့တော့သေဖို့အစီအစဉ်မပါတော့နေဖို့ပဲစဉ်းစားရင်စဉ်းစားရင်တွေးရမတိတ်ဘူးမတိတ်ဘူးပြိတ္တရေတွေးရမတိတဲ့အခါညဉ့်ညံပြောရင်တွေးခဲကဥမာဒီလိုပေါ့ဒီတွေးကဒီလောက်ရှိတာပဲဒီလိုစိသွားရင် 3.5 ဒီ area တခုလုံးက 3.5 နဲ့ရှိမယ်အဲ့ဒီညမှာရိုက်လိုက်တော့ 3.2 ရောက်သွား 3.2 ရောက်ပြီဆိုတော့တွေးရတဲ့ဒီတိုင်းကယိုနေယိုနေယိုနေမယ်ဆိုလို့ရှိရင်ပေါက်နေမယ်ဆိုရင်တပြေးပြေးတွေးကြနှုံနိုင်သူကသတ်မှတ်လိုက်တယ်အာညာ6နာရီရိုက်လိုက်တယ်ဒီတိုင်းဆိုညာ2နာရီဆိုသူတွေးအားလုံးကပြည့်သွားပြီဒီတော့သူ2နာရီဆိုသိမယ်နှစ်နာရီဆိုရင်သွေးပြည့်သွားပြီ၃နာရီဆိုရင်သွေးရကျစ်သွားပြီတေချာသွားပြီပြီးတော့ဒီ patient ဒီလူနာဟာ၄နာရီကနောက်ဆုံးပဲသူကသတ်မှတ်လိုက်ကဲပရိသတ်သေဖို့အတွက်အချိန်မပေးဘူးလားဘယ်သူကပေးရဆရာမပေးလိုက်ဒီအဲ့မှာအတိုက်ခံနေညင်ရတယ်ဘောဆရာမအောင်လို့ပြောအာဒီလူနာကိုတို့ပေးပါဒီတိုင်းတော့အသေးမခံခွဲမယ်ခွဲစိတ်မယ်ခွဲပြီးလို့ရှိရင်သူရအောင်ကြိုးစားမယ်ရတဲ့တော့ယူမယ်ပေါ့အဆရာမလည်းငါပြီးလို့ပြည့်ဘူးငါသားလည်းမဘူးသူမေးရှိတယ်သူတို့ညင်းခုန်တဲ့ကြားတော့ဘောလေဆရာမသာပါအောင်လို့ဗာပြည့်လို့လဲဆရာတော်ဘုရားရယ်ဆရာတော်ဘုရားသူရဲ့မတည်တဲ့အခါကျတော့ညနေနေဆိုရင်ဆရာတော်သူရဲ့သူကပြည့်သေးမှာဗျာတဲ့သူတို့ဆရာတော်ပြည့်တဲ့အတဲ့ပဲအိုးပဲမယ်ဘယ်တော့မှမလင်ဘူးဆရာဘုရားရမ်းလိုက်ကောင်းတော့ဘယ်တော့မှမကြောက်ဘူးသူကဘယ်တော့မှမလင်လင်လို့လည်းမရဘူးလင်လို့မသေးဘူးသူကသေသွားရင်တရားဆွဲမှာဟုတ်အဲ့တော့ဆရာတော်ဘုရားကိုသေဖို့အတွက်သူတို့ကရားတော့ကြိုးစားမယ်ဘောခုခေါင်းဆွဲကြည့်ပြီးတော့မှတရားသွေးကိုရတဲ့လောက်ဖေရှားမယ်ဆိုတော့ဆင်မလို့မခွဲပါဘူးလို့ကျုပ်နေရတဲ့အချိန်လေးမှာတတိလေးတလုံးနဲ့ရအောင်နေသွားရင်တည်ရတဲ့အချိန်မှာတော့ဘာပဲပြောပြောကျုပ်တရားလေးနဲ့တော့တည်သွားရလိမ့်မယ်ဒါကြောင့်မခွဲပါဘူးအကုန်လုံးကိုကျုပ်ကပဲခေါ်လိုက်တယ်ငါမခွဲဘူးလို့လက်မလက်မထိုးလိုက်ဘူးငါဒီတိုင်းပဲနေမယ်အာသူတို့ကလည်းစိတ်တွေဆိုးပေါ့ဆရာကြီးကတော်မြန်မြန်ပြောရတော့ပြိဿရေကိုတည်ဖို့အတွက်သတ်မှတ်လိုက်တာ6နာရီပဲကျန်တော့ဘယ်နှလားရေကဲခုပြောတာနေဖို့ပြင်လာတော့ပြီသူပြို့ပြင်ဖို့အတွက်ပြောတော့မယ်ခင်ဗျားတို့နောက်6နာရီဆိုရင်ပြင်မယ်ဆိုရင်ကဲဘယ်လိုပြင်စဉ်းစားကြည့်အဲ့ဒါလေးပြောချင်တာဒီရင်းညတရားဘာလေးပြောဆိုအဲ့ဒီစကားလေးကိုပြောချင်တာကဲ6နာရီဆိုရင်ပြင်မယ်6နာရီငါတရားတော့မယ်ဆိုရင်ဘယ်လိုပြင်ရှိတာတွေလူပြီးတော့ပြင်မလားနော်အစင်သာလူဖို့မစင်သာဘူးဘုသူစီမငါဘယ်လောက်ရစရာရှိရနော်အဲ့မှာစာရုပ်ကမိကန်တိတာလေးမှာဟိုဖျားအောင်မှဘာကြီးအကုန်မာတော့မှာဟုတ်လားပြိတ္တရေစင်သာကြီး6နိုင်ကျော်နောက်6နိုင်ပြင်မယ်ဆိုရင်အဲ့ဒါတွေအရင်စင်သာပြီကဲ
လူပြီးတော့မသိဘူးဗျာ။ကဲဒါဆိုလို့ရှိရင်ကဲ6နိုင်ဆိုရင်သိမယ်ဆိုရင်ပတ်စံနေကိုရင်တော့ကိုမှစီးမှစိတ်နဲ့ကငါပွက်တာရှိတယ်။အဲ့ဒါကိုရောင်းပြီးတော့ရအောင်ကုစားမှဆောင်ကြီးကိုပြောလိုက်စမ်းပါဆိုမပြောနိုင်ဘူး။ဒါနံပါတ်1ပြောနိုင်တဲ့စကားဟုတ်လား။နံပါတ်3ကကဲငါတော့မသိတော့ဘူး။ငါတော့သိရတော့မယ်ကဲသိရတော့မယ်ဆိုလို့ရှိရင်မထူးဘူး။ဟိုငါသားလေးတွေငါမိလေးတွေငါသင်္ကန်းဝန်းနဲ့မြင်မြင်လို့သွားပြီးတော့မြင်မြန်လေးရှင်းပြပေးစမ်းပါဆိုတော့မရှိနိုင်ဘူးလား။ရှိနိုင်တယ်ပြိဿယ်ကိုယ်သေးဖို့သေဖို့မြတ်မပြင်းသားလို့ရှင်အဲ့ဒါဒီပဲစဉ်းစားကြတာသိတဲ့ပေးစရာတွေမှားမယ်ရစရာတွေရှားမယ်အကုန်လုံးစဉ်းစားတာတော်တော်များများဒီတိုင်းပါပဲအဲ့ဒီမှာကျုပ်ကတော့ကံကောင်းပါလားဟာငါသေလို့ပါပဲသို့သောမသေခင်တခြားလုံးသေမယ်လို့မပြောခင်တခြားလုံးသေဖို့အစီအစဉ်မပါဘူးမပါတော့စဉ်းစားတာဘောအင်းငါများသေသွားရင်အမေများငါစိတ်နဲ့သေမလားဟုတ်လားဒီရရှိသလိုကဒကာကြီးတော့မှားတော့မှလည်းကြီးရဲ့အော်အဖေသေးသွားတော့အမေကကျုပ်ကိုအားကိုးကြတယ်ဆိုကျုံများသေသွားရင်တော့ကျုပ်ကိုကြည်ညိုတဲ့အနေနဲ့အမေကိုတော့မသိမချင်းစောင့်ရှောက်ကြပါလို့မှားလိုက်သေးတယ်အမေကိုကသေဖို့တာအစီအစဉ်မရှိတာကိုမှားတော့အကုန်လုံးမှားနေတာနော်တော့တွေးတာကကိုသေဖို့တစ်ချက်မှအစီအစဉ်ပါဘူးအမေအတွက်ကျောင်းအတွက်အာမြန်မာနိုင်ငံငါတကာတကာနေငါများသေမလို့နေမလဲမင်္ဂတဘာတည်းပဲသေပြီးငါအလောင်းတော့မြင်မှာမဟုတ်ဘူးအကုန်လုံးကိုကတွေးတာအော်ကိုတရားလုံးသေးမှမေ့ပြီးတော့ကိုမယ်ကိုသေးဖြစ်မဲ့ပြဿနာကြီးကြိုပွိုက်လေကိုကတော့ပူရသေးတယ်နောက်တော့မှအော်ငါမားနေပြီမားနေတော့အဲ့ဒီအချိန်မှာပဲကတ်တောက်လုံးလိုက်တယ်တော်ရင်ဆရာမအားလုံးကြုံတော့ဘယ်သူမှမနေနဲ့တော့ကျုပ်ဘာလုပ်ရမယ်ဆိုတာပြီးပြီအဲ့တော့ဆရာမလည်းသဘောပေါက်တယ်ဆရာတော့ဘာလုပ်မလဲကျုပ်အားလုံးနဲ့ခွာခြင်းလေခင်ဗျားတို့ကြတော့ကြတောင်းပါကြကျုပ်မှာကံငါဝစီကံမတော့ကြည့်ရှင်ကျုပ်ကိုခွင့်လို့ကြတော့ကျုပ်မခေါ်မချင်းမလာကြနဲ့ကျုပ်လက်မှာဘဲလေးတီးပေးမယ်ဘဲလေးပေးထားဆိုပြီးတော့ဘဲလေးခလုတ်လေးကိုကင်ထားတော့မြန်မြန်ပြောရရင်ပြည်တိုင်းတီးတော့မယ်ဆိုတဲ့အချိန်မှာပဲဒီမရှိအမေမရှိမြစည်းမခွင့်မရှိမြန်မာနိုင်ငံမရှိနောက်ဆုံးငါမရှိဘူးငါရတာကရုပ်တရားနံတရားငါမရှိဘူးရုပ်နဲ့နံပဲရှိတယ်လို့ပိုင်ဆုံးဖြတ်ပြီးတော့ပြည်တိုင်းအဲ့ဒီအချိန်ကျမှမှတ်ရဘာလို့ရမနေ့ဝေဒနာကိုခေါင်းကအထူးစဉ်းစားပြမလို့တိတိကျကျညီနေတဲ့ခေါင်းပုံမှန်မှန်နဲ့ဒီခေါင်းကိုခါတယ်မူတာကိုမူတယ်မူတယ်မှတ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 ်ညီမျိုးစုံနဲ့မှတ်ဝိပဿနာနဲ့မှတ်ဝိပဿနာနဲ့ဝေဒနာကိုတစ်ခါနဲ့ညင်သွားတဲ့အချိန်မှာဝေဒနာရဲ့ပြင်းထန်တဲ့နှိစ္စတံကိုခံရရင်တစ်ခါသမထကိုပြန်ပြောင်းပဋ္ဌာန်းရောပိယရောဂုဏ်တော်ပွားတစ်ခါနဲ့အလဲကြအလဲကြလုံးလိုက်တာပြိဿယ်စိတ်ကဒီထဲမှာပဲလေနေတဲ့အခါဘယ်တော့မှမရခဲ့ဘူးတဲ့သမာဓိအဲ့ဒီတော့ကပဲရခဲ့တယ်နောက်ထပ်လည်းအခုထိအလောက်ပြန်မရပြောရတာကတည်ဖို့ရန်အတွက်အချိန်ပိုင်းပြီးတဲ့အချိန်မှာအာလုံးတို့ဓမ္မဆွေတော်မျိုးတော်တွေကိုပြောခြင်းလားတည်ဖို့ပြင်မထားရင်တည်တတ်ပါ့မလားကျုပ်ကတည်ဖို့ပြင်လိုက်တာအဲ့ကြောင့်တိုင်းလေးငါတော့တရားနဲ့ပဲတည်တော့မယ်ဆိုပဋ္ဌာန်းရောပရိယောဂုဏ်တော်ပွားနှုတ်နဲ့မဟုတ်ဘူးစိတ်နဲ့နော်ပြီးရင်ဒီကားလဲဝိပဿနာပြန်မှသမထနဲ့ဝိပဿနာကိုအလဲကျလုပ်လိုက်တယ်။ဟော။အအောင်စရာခေါင်းလိုက်တာ။ကိုကုသိုလ်ကံမဟုတ်ဘူးနော်။တရားရဲ့စွာအားဘလောက်အထိအားကောင်းတယ်လဲဆိုတာ။စိတ်ကောရုပ်ကောညင်ကြသွားအောင်လုပ်လိုက်တယ်။ဘာမှမအာယုံမရှိတော့ပဲ။ငါတည်တော့မှငါတည်တော့မှဆိုရင်အသိစိတ်ကဘလောက်နဲ့တော်အားကောင်းလိုက်တယ်။မှတ်လိုက်တာပြိတ္တေညင်ကြသွားတဲ့စိတ်ရဲ့နောက်မှာရုပ်ရဲ့ငြိမ်ကြရင်းကတဖြည်းဖြည်းငြိမ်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 ကြသွားတာဆန်းလေးရဲ့လုံလုံမတိတ်တဲ့သွေးဒီညနှစ်နာရီဆိုရင်တာဒီ 3.5 စင်တီမီတာကိုပြည့်တော့မယ်သွေးဒီဘယ်အချိန်မှသူဘယ်လိုတိတ်သွားလို့ဘယ်အချိန်မှဘယ်လိုပိတ်သွားတယ်မသိနိုင်နှစ်နာရီထိုးနှစ်နာရီထိုးလဲရောက်တဲ့အထိဟိုကမှုံဝါးဝါမမြင့်တမြင့်မျက်စိနဲ့နာရီကြီးဟာနှစ်နာရီလေးတို့ပြီငါ့ကိုတီးမယ်လို့လည်းပြောတယ်ငါလည်းဘာဖြစ်နေမှမဖြစ်သေးပါဟာငါ့ကိုတော့တရားဆောက်ရှောက်ပြီဆိုပြီးတော့ပြိတ္တိုင်းတရားကိုဒီချာမှအိုက်ကြတော့ရိုးရိုးမဟုတ်တော့ရွတ်ရွတ်ပြင်းတစ္ဆာလေးဆိုဘလောက်ဒီတစ္ဆာဆိုလိုက်တယ်ည6နာရီကလေးက7နာရီစပြီးအဓိဋ္ဌာန်ဝင်လိုက်တယ်ဟောဒီမှာတပည့်တော်ဒီည7နာရီနဲ့မနက်7နာရီအထိရှင်တော်မြတ်ဘုရားကိုတရားနဲ့ပူဇော်ပါမယ်တပည့်တော်ရဲ့တရားနဲ့ပူဇော်ခြင်းသည်ရှင်တော်မြတ်ဘုရားကိုပူဇော်တာဖြစ်တဲ့အတွက်တပည့်တော်သည်သိရမဲ့ကံမရောက်သေးဘဲနဲ့ဆိုရင်ဟောဒီယောဂဝေဒနာကနေလွတ်ကင်းတဲ့ကုသိုလ်ကဖြစ်နေယောဂကနေအများဆုံးလွတ်ကင်းမှာဆို
သိရမယ်ကုသိုလ်ကံကဒီလောက်ပဲရောက်ပြီဒီကိုသိရမယ်ဆိုရင်တပည့်တော်ဒီရှင်တော်မြတ်ဘုရားတရားနဲ့ပူဇော်ရင်းနဲ့သိတဲ့အနေနဲ့အတိမတ်ပြုပါဘုရားဘုရားကိုရှောက်ပြိတိုက်အဋိဋ္ဌာန်ရှောက်ထားပြီးတော့မှတ်လိုက်တဲ့တရားဘယ်အချိန်ဘယ်လိုတိတ်သွားမလဲမနဲ့၄နာရီအထိမသေးတဲ့အခါကျမှအကုန်လုံးဆရာကြီးတွေရောက်တယ်ဆရာကြီးတွေရောက်လာတာပြိတိုက်ရင်ဘဘောခါကြီးကစောင့်နေတာစောင့်နေတာကကုဖို့မတင်နဲ့ဒီကောင်2နာရီဒီမှာမသိရင်3နာရီနောက်ဆုံးမှာပြေးသွားရင်သူခေါင်းထဲကသွေးခဲဘယ်လောက်ကြီးလဲဆိုတော့ခွဲကြည့်ရအောင်ဆိုခွဲဖို့စောင့်တာဟောပရိသတ်ကြီး2နာရီခွဲတော့မသိဘူးမသိုံနေမှာတတိယလည်းကောင်းလိုက်တာအဲ့ဒါသူတို့အားလုံးကျုပ်စီရောက်တယ်ကျုပ်ကဘုရားကလည်းခေါ်လိုက်ဒီဘက်ကလည်းခေါ်လိုက်ကျုပ်ကလည်းသိတယ်ဘာလို့တော့ခေါ်နေလဲဘာလို့လို့ရင်တော့မလဲတခါလည်းငြိမ့်နေသူတို့ချင်းပြောတယ်ဟာတတိလည်းနေတယ်ဟာမဖြစ်နိုင်ဘူးဟိုအားလုံးလည်း stable ဖြစ်နေတယ်ပေါ့သူတို့ပြောတယ်ပေါ့ကြားတယ်ပြီးတော့မှသူတို့စုံတဲ့အချိန်မှာဟိုင်းလို့တခါလဲအာရပါလက်တကမြောက်ပြီးမြုပ်ဆက်ဟာသူကအံ့ဩသွားအံ့ဩပြီးကျုပ်ကလည်းခက်ပြောင်ပြောင်ခန်းနှောင်းနှောင်းစတယ်သူကထင်တာကြောင်သွားပြီထင်တာကြောင်သွားပြီတော့တော့မှဟာမဟုတ်ဘူးငါကောင်းတယ်လို့ဆရာကြီးတွေနဲ့ပြောတရားကြီးတရားကြီးရေးပြီးဟာသူဟိုင်းအံ့ဩတာကျုပ်ကိုโอเคဆက်လုပ်ပါဆိုတော့အဲ့ဒီမှာကျုပ်ခေါင်းကြီးတကောင်းလို့တကူလုံးကိုဆက်သေးပြန်သေးပြီးတော့ရိုက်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 ဆက်က45မိနစ်ရိုက်ရိုက်ကြည့်ရိုက်ကြည့်ကျုပ်ကိုစောင့်နေဆရာမလည်းချီချီကြည့်ပြီးတော့ခါတယ်ဆရာကြီးကဟိုမှာစက်ကနေဓာတ်လိုက်ကွန်ပျူတာနဲ့ကြည့်နေတဲ့အခါကျတော့ပြီးလဲပြီးတော့လက်မထောင်ပြလိုက်တယ်ဆရာမအောင်ပြီးတော့ကျုပ်ကိုစကန်ဆက်သေးတယ်ပြီးတော့ဆက်သေးတယ်ထုတ်ပြီးတော့ IC ကိုခန်းထဲပြန်ပို့ပို့ပြီးတော့ကျုပ်ကိုပြောတယ်မင်းဘာလုပ်နေရလဲအမတိတိရှင်ကတရားမှတ်နေတာဟာဘယ်စားခိုးပြီးတော့မင်းအဲ့ဒါကိုဆက်လုပ်ပါ Okay ငါလုပ်ငါ၈နိုင်ဒီဒိဋ္ဌာန်ဒါလည်းငါ၈နိုင်ဒီလုပ်ရအောင်မယ်ဆိုတဲ့အခါကျတော့အဲ့ဒီတော့မှသူတို့ကအော်ဆိုတယ်ပဲကျုပ်ကိုပြန်လာပြောတယ်တို့အပြေထွက်ပြီတဲ့ဘင်းကောင်းကသူရထူးဆန်းစွာပဲတိတ်သွားတယ်တိတ်ယုံနေမဟုတ်ပြီးတော့ည3.2ရောက်နေတဲ့သူရသွေးတိတ်သွားတော့ပြန်ဆုသွားတာ3.0ပဲရှိတော့တယ်2000ကျော်သွားတယ်ဟောချင်းသိလိုက်ဟာငါ့ကိုတရားခေလိုက်ပြီငါ့ကိုဘုရားကိုယုံကြည်တဲ့စွာနဲ့တရားကိုယုံကြည်စွာငါခေလိုက်ပြီဆိုပြီးတော့ပြိတိုက်အဲဒီမှာဆက်မှတ်ဒိဋ္ဌာန်ရတဲ့ရှင်းနိုင်ပြီဆက်မှတ်7နာရီအထိလည်းမှတ်ပြီးတော့ပြည်တယ်တညာလုံးမအေးလည်းမအေးအောင်7နာရီလည်းထိုးနာရီလည်းကြည့်ပြီး7နာရီထိုးပြီးတပြီးတော့အဋ္ဌာန်ထွက်ပါပြီဗျာဘုရားမှန်းရောက်ပြီးတော့အိတ်ကျလိုက်တာဘလို့အိတ်ပြောတော့မှာကိုမတိတော့ဘူးအဲ့ဒီကတော့5ရက်ဆက်တိုက်မှတ်လိုက်တာပြည်တယ်5ရက်အတွင်းကျသွားတဲ့သူက2.5ရောက်တယ်အဲ့တော့3.5ဒီခန္ဓာရည်ရှိတဲ့သွေးကဲသူ2.5ရောက်သွားပြီဆိုတော့ဘယ်တော့မှမတည်နိုင်တော့ဘူးသူဘယ်လိုရှင်မလဲပဲစောင့်ကြည့်ရမယ်ဆိုပြီးတော့ဒီခါကျဆရာကြီးကအဲ့ဒီမှာကျုပ်ကိုဗာပြန်လို့ဘယ်ကပြင်းရှင်းမအဲ့ကျမှလေ့ကျင့်ခန်းကိုပြန်လို့ခိုင်းတယ်အဲ့တော့ပြောလို့ရတာပြိတ္တန်ကြီးခွန်ကြီးတို့ကတည်လောက်တဲ့ယောဂနာယီအောင်သတ်မှတ်ပြီးတဲ့ဘဝကနေပြန်ရှင်ခဲ့တာဒီတချို့ကပြောတယ်ဟာဘုံဘဝဟိုမှာဆိုစီကောင်းဝါကောင်းနေနဲ့မှတ်ပါတယ်စီကောင်းဝါကောင်းကတော့သိမထူးပါဘူးတကယ်ကောင်းတာဆိုဆက်ကောင်းတယ်အချိန်မီရိုက်လို့ရတယ်ဆရာဝန်အယူဆကောင်းတယ်ဒီနှစ်ခုရဲ့ပံ့ပိုးမှုကလွဲဟောဒီကိုတော့ကျမ်းမာရေးပြန်ကောင်းလာတာဒီပြိတ္တေဘုရားကိုယုံကြည်တဲ့သဒ္ဓါစွာနဲ့တရားကိုမှတ်ခဲ့တဲ့စွာပါပဲ။ဘာရေးစွာလဲ။ခွဲလဲမခွဲခဲ့ရဘူးလေစာလဲမပြစ်ခဲ့ရဘူးတချို့ကမယုံလို့ခေါင်းလာလာကြည့်ကြသေးတယ်ဟုတ်လား။ဘာမှမလုပ်ခဲ့ရပါဘူးပြိတ္တေတတိယတတိယနဲ့မှတ်ရင်မှတ်ရင်ငြိမ်ကြသွားတဲ့သွေးကယော့လာလေလေကျမကြီးကဆွမ်းအားကောင်းနေတယ်ဖြစ်ရင်လေဒီကနေ့မြန်မာနိုင်ငံပြန်မလာခင်ဂျွန်ဆယ်ရဲ့နေ့ကအမာရန်ပြန်ရတော့အဲ့ဒီသွေးကလေးရဲ့ size က 1.8 အခုမေဂျွန်နိုဝင်ဘာ6ရက်နေ့ကပြန်ရလိုက်တော့ရန်ကုန်စေရုံမှာရိုက်လိုက်တာ 1.5 ပဲကျန်ပါတော့တယ်ဟုတ်လားပြောလို့ရတာပြိတ္တေသေးလောက်တဲ့အန္တရာယ်ကြုံနေတာတောင်မှသေဖို့ပြင်လိုက်တဲ့အခါမှာပရိသတ်ကြီးသေကံငါတွေလည်းလွတ်လာသလိုပြန်လည်ပြီးတော့ရှင်သန်ခွင့်ရတဲ့အခါမှာလည်းပဂတိဘဝအတိုင်းပြန်ပြီးတော့ရခဲ့တယ်။အဲ့ဒါဘာရဲ့ဆွာအားလဲဆိုရင်တရားရဲ့ဆွာအားဒါနာလေးနဲ့ကျေနပ်မနေပါနဲ့။သီလလေးနဲ့ကြိုးစားပါဦး။အရေးကြီးဆုံးကတော့ငါ6နာရီထိုးရင်6နာရီလောက်ဆိုသေရမယ်ဆိုရင်ဘာမှမစင်စားတဲ့ပရိသတ်ကြီးသမထပတ်တတ်အောင်ဝိပဿနာပွားတတ်အောင်နည်းစနစ်ကောင်းကောင်းဉာဏ်တော်ဉာဏ်တော်မဟုတ်ဘဲနဲ့သမထဆိုရင်ဘယ်လိုပွားရင်သမာဓိရနိုင်သလဲဝိပဿနာဆိုရင်ဘယ်လိုရှုလို့ဆိုရင်ရုပ်နဲ့စိတ်ကိုငြိမ့်စေသလဲ
ယုတ်တဲ့စိတ်ကငြင်းအေးမှုတော့ဒီဘဝလက်တွေ့ရရင်နိဗ္ဗာန်ဆိုရင်ငြင်းအေးမှုဘလောက်ကျမ်းဘလောက်ကြီးမားတယ်လဲဆိုတာအာယုံပြုပြီးတော့အားလုံးကိုပြောကျင်တာကနေဖို့လဲပြင်ကြသလိုတဲ့ဘဝတည်းကနေ10ရက်15ရက်တလအများဆုံးအချိန်ပေးလိုက်ရင်ပြေးလိုက်ရင်ပြေဖို့ပြင်တာအကုန်ရပါလေသမထနဲ့အာထုတ်ပြီးပြေသွားမလားဝိပဿနာနဲ့ရှုမှတ်ပြေသွားမလားဘယ်လိုနည်းနဲ့ပဲသေသေးတဲ့ကျွတ်တို့ဒီတေကံရောက်လို့တေကိုတေရမယ်ဆိုရင်လည်းဘဝမှာအကူကောင်းကောင်းလေးနဲ့တေခွင့်ရသွားလိမ့်မယ်။နေကံကြံလေးတဲ့ဆိုရင်လည်းအဲ့ဒီချက်ချင်းအားထုတ်လိုက်တဲ့ကုသိုလ်ရဲ့စွာအားဒီချက်ချင်းအကျိုးပေးပြီးတော့ပြန်လည်နေခွင့်ရပါလိမ့်မယ်။ဟုတ်တယ်မို့လား။အဲ့ဒါလေးကိုပြောခြင်းလို့ဒါတာပါ။ဟုတ်လား။ဒါကြောင့်အလုံးတို့တရားဓမ္မပေါင်းသူတော်ကောင်းတွေဒီစဉ်ဘဝနေရဖို့အတွက်စားကြမှာပါ၊ဝတ်ကြမှာပါ၊ရှာကြမှာပါအကုန်မှန်ပါတယ်လောက်ကြပါသို့တော့အဲ့ဒီဘဝတွေကနေ10ရက်15ရက်ရက်20တလလောက်လေးကိုတည်ဖို့ပြင်တဲ့အနေနဲ့ဤသက်ရာနေရာဌာနမှာတမထဘယ်လိုတိချာပွားရင်တမာတိရနိုင်တယ်လဲဝိပဿနာတကယ်ရှိရင်ဘယ်လိုမှန်ကန်တဲ့တရားတွေတွေ့နိုင်တယ်လဲဆိုတာလေးကိုစနစ်တကျလေ့လာသင်ယူရင်းနဲ့တည်ဖို့လဲပြင်ရပါတည်ဖို့လဲပြင်နိုင်ရပါစေလို့အလုံးအတွက်သုတောင်းရင်းနဲ့ပြည့်စုံရင်သာဓုကိုတရားသိမည်